မြန်မာနိုင်ငံမှာပထမဆုံးအလက်ထရိုနိုက်ကံများပါဝင်တဲ့ Electronics Plus သဘာဝအားဖြင့်အချို့ရေ Electronics Plus သဘာဝအားဖြင့်အချို့ကိုအားသာသမားများချမ်းသာကြောင်းသူများပါမစံလူကြီးလူငယ်လူမျိုးဝတ်သားမျိုးရေးတောက်တုံးနိုင်ပါရဲ့ရှင်သုံးဆောင်တော့ရတဲ့ Electronics ကံများကိုပြန်လည်ဖြစ်တည်နေတဲ့အခါဒီကိုအပြင်းလဲဆိုင်နေပြီပါလေလမ်းဆောင်ရတဲ့ Electronics Plus သဘာဝအားဖြင့်အချို့ရေNC อ่ะดาตนารุเนี่ยปะเนาะอเมียดาป่วยมาဆိုလဲစုံနေတွေ့ကိုယ့်ရဲ့မိသားစုဘယ်လိုပြောမလဲဆိုင်ဆိုင်ဆိုလဲဟုတ်တယ် brand ခုဆိုလဲဒါဟုတ်တယ်ပေါ့เนาะဒါဆိုနေဒါရှူတင်ရှိရရတယ်ဒါမမီမီအောင်ရအောင်ပြေးပြီးတော့ဒါလာအဲ့တော့အခုဒါ DNC Junction Square မှာပေါ့เนาะဒါခုနဆိုင်မြတ်သူတို့ရဲ့အောင်မြင်မှုပါအရင်လဲဝမ်းသာပါတယ်အရင်လဲကုန်ပြီပါတယ်အဓိကအမကဘာ product ကြိုက်လဲဆိုဒီမှာလေဟိုဖက်နက်လေးပေါ့เนาะအရင်တော့ DNC ကလက်ဆောင်လေးပို့ပေးရယ်အမတိုက်ပြီးတော့မစည်းပြဘူးပေါ့နော်မစည်းပြဆိုတော့ကိုယ်လည်းကိုယ်ရှူတင်နေကိုယ်ဆိုတိုက်မစည်းပြဘူးသူတို့ present ပေးထားတယ်ဆိုဘူးလေးနဲ့တနေတာအဲအလိုအတိတယ်ပြောရစီကြီးစီကြီးအရင်စီလို့ကောင်းလို့ဆိုတော့လေအစည်းလာရလေကိုယ်လေအသားလေးပါလေစားလို့အီအီလေးပေါ့နော်အမဖနက်မှာတော့ DNC ကိုလောကအမှတ်အပြည့်ပေးရပေါ့နော်အဲတကယ်ဘယ်လိုပြောမလဲဒီမှာမျိုးရင်းမှာရှိရဲ့ဒီ brand ကြီးအစားသူတို့အေးစစ်ရှင်နိုင်တယ်ဖနက်ကတော့ဒါသူတို့ရဲ့အသားချက်တစ်ခုပါပဲအဲအခုကအချစ်ပွဲလေးညင်းပေါ့နော်ဒီ series တွေလေးပြီးသွားတာနှစ်ရက်ပဲရှိသေးတယ်နေပြီးတော့နေတာအခုပြန်လာပေါ့နော်ပြန်လာပြီးတော့အခုဒါအဲဒီဓပုံရိုက်တယ်နောက်ပြီးတော့အခုလိုပွဲတက်တယ်နောက်ပြီးတော့အခုလည်းခီးရေပြန်ထွက်ရမယ်အဲ့အရာတွေနဲ့ပဲလှုပ်ရှုပ်နေရပါပဲဟုတ်ဘာမှတော့မကွာကြပါဘူးအရှိရဗီလိန်တော့ကကြတော့လေစိတ်ပင်မန်းလူပင်မန်းနဲ့ပေါ့နော်အဲတေးဥဆောင်ခဲ့ရတယ်အခုဒီကကြတော့စိတ်မပင်မန်းအောင်ဒါပေမဲ့လူပင်မန်းနဲ့ခီးရေဆိုလဲပင်းတဲ့ရနေပြီးတော့အဲ့လိုပေါ့နော်အများကြီးပဲသွားရတယ်ရိုက်ကွေးအဓိကလေဒီကလင်းချင်းပြိတ္တကတက်မယ်ဆိုတာဟိုနေရာမျိုးစုံကြည့်ရမယ်ဒေတာမျိုးစုံကြည့်ရမယ်နောက်ပြီးတော့လေအဲ့လိုဒီသူကဒီမြန်မာနိုင်ငံဒရိုက်တာမဟုတ်ထိုင်းဘက်ကဒရိုက်တာရိုက်တယ်ဆိုတဲ့အတွက်ကြောင့်မို့သူတို့ကအရင်ကစူးစမ်းအထုတ်တယ်ပေါ့နော်အဲ့တော့ဟိုသူတို့ဘယ်လိုပြောမလဲဟိုရိုက်တဲ့အခါမှာသူတို့တကယ်လိုချင်တောင်တကယ်တက်ဆိုရင်for shot နဲ့တော့လုပ်လို့မရဘူးတကယ်တက်အဲ့တောင်လုံးလုံးအစားဆုံးတွေတက် drone နေနဲ့ရိုက်အဲ့လိုပေါ့နော်အများကြီးဒီကားအတွက်အထုတ်ခဲ့ရတယ်စူးစမ်းခဲ့ရတယ်အဓိကတော့မတို့ teamwork ကောင်းကောင်းနဲ့လုပ်ခဲ့တော့ကားလေးက reset ထွက်လာရင်လည်းအရင်ကောင်းပါပါဟုတ်အမကသတင်းကြတော့ဆယ်လာပိုင်းနဲ့ဆက်တက်လာပိုင်းပေါ့နော်အဲ့လောက်ကြတယ်မှာတက်ပါမယ်အမကားတွေကတော့ကံကောင်းနဲ့ပဲပြောရမယ်ရိုက်ပြီးရင်ချက်ချင်းတန်တက်တဲ့ကားတွေဆိုလေအခုဒီဆယ်လာပိုင်းနဲ့ဆက်တက်လာပိုင်းဆိုတော့ညှော်လို့ရပါပြီဟုတ်အခုဒီကားပြီးရင်လည်းအမ2-3 လားတဲ့အချိန်မှာကားကြီးတကားဝင်မယ်ပေါ့နော်အဲ့ဒါရှိရဲ့နောက်ပြီးတော့အဲ့လိုပေါ့ဟိုဒီအဓိကတော့အမများတာကအခုနောက်ပိုင်းကတော့အဲ့ပွဲတက်တွေနဲ့ကြော်ညာတွေနဲ့များတယ်ကားကြီးကတော့တကားရှိရဲ့ဒီ2-3နားနေရတဲ့စီးပြီးတော့အမ2-3မဝင်သေးဘူးဆိုတော့6-3ထားမှ2-3လောက်နားမယ်ပေါ့နားတဲ့အချိန်တွေမှာတော့ရွေးရှင်ကားကြီးတကားဝင်ဖို့ရှိပါတယ်ဟုတ်ရှိတယ်လူချင်းရဲ့ character မျိုးဆိုလေအဲ့လိုမျိုးပေါ့အခုကအမလုပ်တဲ့ character တွေကဟို van တစ်ခုရပြီနောက်ပြီးတော့လို့ပေါ့ရိုးချစ်ဖို့ကောင်းတဲ့ character လေးပဲရှိနေသေးတာဆိုတော့အမအနေနဲ့ပရိသတ်ပေါ့နော်တကယ်ရင်ထဲကိုထက်ရောက်မဲ့ character မျိုးပေါ့ဘယ်လိုပြောမလဲကျမ်းစင်လဲကျမ်းမဲ့ရမ်းစင်လဲရမ်းမဲ့အဲ့လို character မျိုးလေးပေါ့နော်အဓိကတော့ character တော့မရွေးပါဘူးကိုရလာတဲ့ character ပေါ်မှာပဲစူးစမ်းထားမှာပေါ့နော်အကုန်လုံးအားကြပါဆိုတော့အကုန်လုံးကကိုယ့်ရဲ့ senior ကြီးပဲလေဟိုတယောက်ချင်းစီမှာကသူတို့ရဲ့ကောင်းကွက်လေးလှကွက်လေးအဲ့အလေးရှိအဲ့အလေးတွေအကုန်လုံးလိုက်ယူပြီးတော့ကိုကဒါကိုပြန်ပြီးတော့ကျင့်ကြံရပါဘောအကုန်လုံးကိုဖြန့်ကျက်ပြီးတော့ကြိုက်တာမနေ့ကဆိုကြည့်ပြော်လေးစိတ်မကောင်းဘူးမလို့မြိုင်ဆော်လဲကကိုနဲ့ရင်းနေရမျိုးတစ်မျိုးပေါ့နော်ကိုရဲ့လေးမနေ့ကတရင်တက်လာမနေ့ဆောစီးတက်လာတော့အញ្ញမ်းချင်းနေမစိုးတော့သေးဘူးလို့ပဲကိုရဲ့ချင်တာဟာနောက်ပိုင်းအဲ့လိုမြေပါပြီးပြောဆော့လေအော်ဒါတဘာဝဘေးပေါ့နော်ဒါကိုရီအနေနဲ့အရှိမကျူတင်ပြင်ဆင်မှုတွေကောက်ွယ်မှုတွေမလုပ်ခဲ့ဘူးပလတ်စတစ်ရှော့ချတာရေဒီတစ်ပင်နေခုတ်တဲ့ကိစ္စတွေကဒါအခုချိန်မှာမတို့အတွက်စိုးကျိုးပေါ့နော်ပြောမယ်ဆိုတော့ဒါကတ်ငါးပါးတဲ့ကတ်တစ်ခုလို့တော့ငါပြောလို့ရတာကတ်ဆိုင်တဲ့သဘောပဲပေါ့နော်ဟိုမဖြစ်တင်တာတွေဖြစ်ရအဓိကတော့လူတွေရဲ့လောဘလူတွေရဲ့မစင်မကျင်မှုကြောင့်ဒီနောက်ဆက်တွဲပေါ့နော်တဘာဝဘေးရနေဆိုဖြစ်ရတယ်ဒါတွေကမတို့အများကြီးဟိုကိုရီအနေနဲ့စင်ကြံမယ်ဟိုဒါပေါ့နော်ကိုယ့်ရဲ့ကိုယ့်တယောက်တည်းမဟုတ်ကိုယ့်ရဲ့ဘေးပတ်ဝန်းကျင်နေအကုန်လုံးကိုလည်းဒါ lesson ကမ်းပြီးပေါ့နော်ဒီအသိပညာပေးလောက်ရမယ်အခုအမတို့ဒီ forever bag ကဆိုရင်ဒီ plastic shot ချရေးပေါ့နော်အများကြီးသုံးတယ်အမတို့ခုရှူတင်နေမှာဆိုလဲအမတို့ရင်းတော့ဆိုရေဘူးတွေပေါ့နော်ကတ်လိုက်ထားပေးရအခုမလုပ်တော့ဘူးအဲအခုအမတို့ talent တွေဖြစ်ပါတယ်တပ်ပါတီပဲဖြစ်အကုန်လုံးအမတို့ရေဘူးလေးတစ်ခုစီပေးထားတယ်အဲ့ဟာလေးနဲ့ဆိုတော့အမတို့အနေနဲ့ဒါ plastic shot ချပေါ့တနိုင်တစ်ပိုင်း plastic shot ချတာပေါ့အဲ့လိုမျိုးလေးအမတို့စလုပ်လာဒါလည်းကောင်းတဲ့အလားလာဒါပဲကိုရီပဲလုပ်လို့မရအောင်ဒါတပီသူလုံးနဲ့ဆိုင်နေတနိုင်ငံလုံးနဲ့ဆိုင်နေဒါတွေအများကြီးလုံးမှာနောက်နောက်ဖြစ်လာမယ်တဘာဝဘေးရနေရီကိုတားဆီးလို့ရမှာပေါ့နော်ချစ်တဲ့ပရိသတ်တွေအားလုံးတနားကတကယ်ကျေးဇူးတင်ပါတယ်နောက်အခုဒီချစ်ဖွဲ့လေးညီလေးတက်တော်မှာဆိုတော့ပရိသတ်တွေစောင့်ရရှူအားပေးပါဦးလို့တနားပြောချင်ပါတယ်